Weh saja ya au. Jadi tahun tu ya sisa le ngaku ni ye terinjau love you jo tiye kerana natang nasa tu selawain tiga ni tahun saya. Kau ni lo mengala sih nyajan cai mau imut ni tenzong jiwa selina ni tempe bang sesia. Selina tempe bang ni. Tenzong jiwa masih lumbu kunyui adanya sezune tenne senempi. Athaya mana bangsa lo kamu biut siang jemba muzo ada tutu ke tok dan dia buat dia buat. Degrinya dia buat mah. Lego myone kau kui jiwa mah. Dadana daiga maji don nendoi uga ne biro ahara dana apsit luran cuy mui ekande lu dima wamyau so sali ya ero lu mu kunyi aden do aden da mya ne hori sia ro bya ro ye debi daga ro ma mya atwat digani nya jin le je de wen lo taya tabau yui thok khe de Taya ye namiga alam tidi caca mata ya loere segazuli babe Taya ro ye namiga ten di tua to padaya yang jawab ti trong bio ye say mian su ja la say mà con niệm nhầm xin đi ra đi giống vô hiện đã chưa cả say su đấy mà đi đâu vậy không là rồi đối với ta đi gọi đi vô như bên lên một đợt đi giống vô rồi say thêm nhà su nỉ đi là su lệ đi mà vậy không là tại sao lo alon dia na berita bang tro gong no digani nya Pertama nanya malah dia boleh sih dia mula. Ero siaro biamnya jana zwa, ticha zwa, apa dia oke bibi mu dengan ini aro nausong baik. Panel luaja, pala edi, pa jasan jo lah, acuy lah. Nyalu kore edi tebu. Zora these ya mola. Jeli jili these ya myali be, myamya thelo jali be. Ero luwa male nyalu kore jebu jibu lore. Nyanjibu nyanjebu. Ne dure nyanji nyanjeye. Bawama tenganza ne. Bawaye anen darari. Mya sulu song lo thelo ya la mya hu la ya ba ya da yaung lo di kani nya nauk song pai ba ne lwe ja me pyan pyo ba ong ba taya le tin ti twa do ba taya tin ti twa do lo amyi pai de idaya myat dedana yani nya hona ji nyo pu so ja ya ma phit le do jaung Tiang moja demi mati apa sih? Jodoh muda siniya tolong kadoda. Tapi nyumnya suamian aduh pian dia tengah yerna toma dogo apa dia? Syukur puzo jayen je dhamma tapi sadem punya ya om. Along lau keliru kozi cilo apa dia layu sojawa. Buddha, Buddha, Mya Buddha Karuna Shin Mya Buddha Mya Swa Buddha Sodima Tadawa Mya Jodwada Sepya Parami Pyezibu
Lang cao nhon đệ Bogo thu Bogo thu mộ unyonga Phaya gầu mya Giêsu-ga Lê miya la doa shikho y Bodhan Dharanam Gissami Dhamma Dhamma Mya Dhamma Buddha Ho Mya Mya Dhamma Dhamma Daya Sodhima Dukkha Pile Jirema Nimyo Myo Sha Tadawa Mya Ketin Dalu Myadaya Myadaya Mo Unyonga Daya Gomya Giêsu-ga Lê miya la doa shikho y Dhamman Dharanam Gissami Tanga Tanga Mya Tanga Buddha Tawaka Mya Tanga Tanga Yahan Sodhima Buddha Dhamma Abhya Tin yu Jinga Tawon Than Tadana Pyulo Myayahan Myayahan Mo Unyonga Tanga Gomya Giêsu-ga Lê miya la doa shikho y Tangam Dharanam Gissami Tadu kho Tadu Loka ma Myat Song Ta Song Phit De Bhayaတရားသံဃာယရဏမြတ်သုံးပါးပူဇော်ပြီးတဲ့ရှ िख ောပြီးတဲ့နောက်ဒီကနေ့ညရဲ့ထွတ်ထွတ်ကဲကဲထိန်စွန်းကြေးရွာမှာပြုလုပ်တဲ့သုတ်တန်တရားပွဲနောက်ဆုံးညဓမ္မသဘင်စတင်ဖွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်ပြီဆိုတော့ဦးဇင်းရှိနိုင်မရှိဘူးဘယ်နှနာရီထိုးသွား7 နာရီထိုးဖို့9မိနစ်ပါဗျာ7 နာရီထိုးဖို့9မိနစ်အလိုတဲ့အဲ့တော့ဓမ္မသဘင်စတင်ဖွင့်လှစ်ပါပြီဗျာအဲကြောင့်မလို့တရားနာပရိသတ်မိသားစုများမိမိတို့လိုလားတဲ့မျှတတဲ့ရေရှည်ထိုင်နိုင်မဲ့ဣရိယာပုံစံပြန်ပြောင်းပြီးတော့တတ်တော့တတ်တာထိုင်ပြီးတော့တရားနာယူနိုင်ပါပြီတတ်တာတလို့ထိုင်နော်မအိပ်ရင်တော်ပြီဟဲ့ဟုတ်လားအဲ့တော့အိပ်ရင်လည်းအိပ်ကြည့်လေတရားပွဲပြီးမနိုးပဲနဲ့တယောက်တည်းထားခဲ့ပါဒီတဲ့မှန်ပါပါဗျာဟုတ်လားအသင်းသားတွေပြောထားတယ်တရားနာရင်အိပ်ပျော်တဲ့ဘွားကြီးတွေရှိရင်ဒကာကြီးတွေရှိရင်ဒကမတွေရှိရင်တရားပွဲပြီးမနိုးနဲ့ကိုယ်နှလုံးကြားဆွဲထားလိုက်ဟုတ်လားဒီပွဲကထူးထူးကဲကဲဘာပွဲသုတ်တန်ဆိုတာယဉ်ကျေးအောင်ပြောတာမြန်မာလိုပြောတဲ့စကားလုံးရှိတယ်ဘာကုန်းနဲ့ကျေကျေပြောဘာကုန်းကြုံမြန်ချမ်းသွားမချမ်းပါဘူးဗျာဆိုတော့ပြိဿရေလူတိုင်းနဲ့သက်ဆိုင်တဲ့နေရာသည်တခြားလားသုတ်တန်လားသုတ်တန်ပါဗျာမရောက်ခြင်းလဲရောက်ပါပါဗျာမလာခြင်းလဲလာကိုလာရမယ့်နေရာသည်တခြားလားသုတ်တန်လားဒီခန္ဓာကိုယ်ကြီးရဲ့ဥတ္တိယာသည်သုတ်တန်မှန်ပါပါဗျာတို့ရထားတဲ့ခန္ဓာကိုယ်ကြီးရဲ့ဥတ္တိယာကပါလေသုတ်တန်ပါဗျာအဲ့ဒီခန္ဓာကိုယ်ကိုပိုင်ထားတဲ့တို့ရဲ့စိတ်ကဥတ္တိချက်သည်နိဗ္ဗာန်တဲ့ဟုတ်လားမှန်ပါဗျာ
ခန္ဓာကိုယ်ကိုပိုင်ထားတဲ့ပုဂ္ဂိုလ်ရဲ့စိတ်ကဥတည်ချက်ကနေနိဗ္ဗာန်အဲဒီခန္ဓာကိုယ်ကြီးကတပြေးတပြေးနဲ့တရွေ့ရွေ့နဲ့တမြင့်မြင့်နဲ့တနစ်နေ့ဥတည်ရရှိသွားနေတာကတခြားလားသုတ်တန်လားမနေရလို့သေရဒုက္ခကိုယ်နောက်ကိုများပါမှာဒါလေးကငါဟာနော်ဒါလေးကငါပစ္စည်းနော်ဟဲ့ဒါကိုမတိနဲ့အဲ့ဒါငါဟာငါအမေပေးခဲ့တာဟဲ့နင်တို့အဲ့ဒါကိုသွားမကိုင်းနဲ့အဲ့ဒါငါပစ္စည်းမပြောဘူးလားပြောပါဘူးဩဘဝသန္တရာတဲ့ရှောင်းလုံးတငါတဲ့ငါလာကြတဲ့တို့တွေမနေရလို့သေရသောခကိုနောက်ကိုများပါမှာပစ္စည်းစုစုတခုမပါကိုပြုထားကံများပါသွားမှာတို့များရဲ့နောက်ကိုတို့ရှာဖွေစုဆောင်ထားတဲ့စည်းစိမ်ဥစ္စာယရဏတွေကတို့နောက်ပါမှာလားတို့လှုပ်ထားတဲ့တို့အလုတ်ကပါမှာလားလှုပ်ထားတဲ့အလုတ်ကပါမှာအလုတ်လို့ဒီလိုပြောတယ်နော်ပရိသေရဲ့အလုတ်က2မျိုးရှိတယ်တဲ့ကောင်းတဲ့အလုတ်နဲ့မကောင်းတဲ့အလုတ်ဟုတ်လားမှန်ပါဗျာကောင်းတဲ့အလုတ်နဲ့မကောင်းတဲ့အလုတ်ကောင်းတဲ့အလုတ်ကကောင်းမှုကိုဖြစ်စေတယ်ကောင်းညိုကိုရစေတယ်မကောင်းတဲ့အလုတ်တွေကမကောင်းမှုကိုဖြစ်စေတယ်မကောင်းကျိုးကိုရစေတယ်ခြုံပြီးတော့ပြောမယ်ကောင်းမှုကကံကောင်းစေတယ်မကောင်းမှုကကံဆိုးစေတယ်မှန်ပါဗျာတို့ပရိသတ်တွေကကံကောင်းခြင်းလားကံဆိုးခြင်းလားအဲ့တော့ကံကောင်းခြင်းရင်ကောင်းတဲ့ကံတွေရအောင်ဆိုရမယ်မှန်ပါဗျာကံကောင်းခြင်းရင်ဘာတွေစုသဘောပေါက်လားမနေရလို့သေရသောခကိုနောက်ကိုများပါမှာပစ္စည်းစုစုတခုမပါကိုမြူထားကံများပါသွားမှာဟိုမြန်မာနိုင်ငံမင်းတွေရဲ့လက်ထက်မြန်မာသမိုင်းမှာပညာရှိအမတ်တယောက်ရှိတယ်နာမည်ကပေါ်ဦးတဲ့ကြားဘူးတယ်မို့လားအမတ်ကြီးဦးပေါ်ဦးဘယင်းရဲ့ခေတ်စကားနဲ့ပြောရင်အတိုင်ပင်ခံကြီးဉာဏ်ပညာအင်မတန်ရှိတယ်အင်မတန်ဉာဏ်နဲ့နဲတယ်အကင်းပါအဲ့တော့အမကြီးဥပ္ပဝကသေကံနေ့သူ့အမျိုးသမီးသူ့မိန်းမမှာသွားတယ်ငါသေရင်ငါရဲ့ရုပ်ကလည်းအလောင်းကြီးအခေါင်းနဲ့သွင်းတဲ့အခါကျရင်ငါရဲ့ဒီလက်နှစ်ဖက်ကိုအခေါင်းမှာအပေါက်ဖောက်ပြီးတော့အဲ့ဒီလက်နှစ်ဖက်အပြင်ထုတ်ထားလက်နှစ်ဖက်ပဲထုတ်ထားပါထုတ်ထားပါဘူးအဲ့ဒါသူမိမစဉ်းစားတယ်ညံနေတော့ငါယောက်ျားကြံဖန်အခေါင်းနဲ့အိုက်မှာကြောက်လို့ထင်တယ်ဟုတ်လားခတ်တာကသနာစရာသူတို့ခေတ်တုန်းကတို့လိုအေးကောင်းရှိလားမရှိပါဘူးဗျာမဲတို့ကံကောင်းတယ်သေရင်ဗာလေးနဲ့သေရအောင်မဲအေးလုံးမှအေးလုံးလို့ခဲတောင်သွားအောင်ပါမှန်ပါတယ်ဗျာဟုတ်လားအဲ့ဒါဘဥပ္ပဝကသူမိမမှာထားတော့မြန်ပြောသေရောဥပ္ပဝမြန်သေမှအေးမှာကိုမှန်ပါဗျာအဲ့တော့ဘဥသေတော့သူမိမကဩငါယောက်ျားမှာတဲ့စကားတိုင်းသူ့နောက်ဆုံးခရီးပြည့်ပြီးမှဆိုပြီးတော့အခေါင်းလေးလက်နှစ်ဖက်နေရအပေါက်အဝိုင်းလေးဖောက်ပြီးတော့အဲ့ဒီလက်နှစ်ဖက်ဘယ်ညာဘယ်ထုတ်ထားအပြင်ထုတ်ထားအဲ့တော့ရတဲ့ရွာတွေကလူတွေကလန့်မောင်ပေါ်ဦးဥပေါ်ဦးမသေးခင်တုန်းကဘရင်ရဲ့အတိုင်းပင်ကပညာရှိမှတ်ကြီးသေတော့ဘာဒုက္ခပေးအောင်မသိဘူးလက်ကြီးအပြင်ရောက်ဘယ်သူမှသွားရဲဘူးအဲ့ဒါနဲ့ပြိတ္တရဲ့သူနဲ့ရွယ်တူတန်းတူအလုံးအတူတူလှုပ်တဲ့အမကြီးတယောက်ကသူ့ရဲ့နာရီအတုဘလာပြီးတော့ဒီမြင်ခွင့်မြင်တော့မိသားစုနဲ့လာသမျှသောပရိသတ်တွေကိုပြောတယ်။အိုးမိသားစုများမကြောက်ကြနဲ့တဲ့မကြောက်ကြနဲ့ငါတို့ရဲ့တငယ်ချင်းမင်းတို့ရဲ့ဆရာမင်းတို့ရဲ့မိဘဒီဥပ္ပဝကတို့များကိုတရားပြသွားတာ။ဘာပြသွားတရားပြတာပါဗျာဟေးညီကိုမောင်နှမတို့ညီလေးတို့ညီမလေးတို့အကိုတို့အတော်တို့အမတို့ရေဦးကြီးတော်ကြီးတို့ရေဆရာသမားတို့ရေရွာသူရွာသားတို့ရေငါကိုကြည်ကြဇံွက်ငါသည်အသက်ရှင်ချိန်မှာဘယင်းရဲ့အမတ်အတိုင်ပင်ကအမတ်အနေနဲ့ပညာရှိတယ်ယာတို့ကြီးတယ်ဂုဏ်ရှိတယ်ပါဝါရှိတယ်အာနာရှိတယ်စီစိန်ရှိတယ်
သူ့မှာအကုန်ပြည့်စုံမှုရှိလားမရှိဘူးလားအေးအသက်ရှင်ချိန်မှာငါဘလောက်ပဲပြည့်စုံနေပဲပြောပါဝါယာတုအာနာစီစိမ့်နေဘလောက်ပဲပြည့်စုံနေပဲပြောမင်းတို့ကြည်ကြဇန်နဲ့ငါသေးတော့လက်ပလာသွားရတာကွယ်တခုတစုံယူသွားလို့ရလားမရပါဘူးဗျာပါကောပါသွားလားပါပါဒကမာကြီးရေငကလေးကြီးလိုက်လားလှူဖို့စိတ်ကူးတယ်အမလေးလှူပါအောင်ရှင်ဗျာရေဒါလေးကအိုဇာမင်းစာတယ်အမေဒကမာကြီးကဟုတ်လားငကလေးတဆန်းဆန်းနဲ့အိုဇာမင်းစာဆိုပြီးတော့သူ့ငကလေးထားလားမထားဘူးလားအမေသေးတော့ဖြုတ်ယူသွားတာ9ရက်တောင်ဟိုနဲ့တုတ်တန်တောင်ချဖို့နေမရောက်ဘူးသေးလဲသေးရေးမချိုးခင်ပဲအဲ့ဒီငကပျောက်သွားတာတင်းလှုပ်တာဟုတ်လားမှန်ပါပါသဘောပေါက်လားအဲ့ဒါကြီးရဲ့ဖြည်းဖြည်းဖြုတ်ပါ तू ကအတင်းဖြုတ်တာဖြည်းဖြည်းတော့ဖြုတ်ပါကျန်တဲ့အရာတွေဘုံဆိုင်လို့ခေါ်တဲ့ပစ္စည်းတွေဆိုင်တဲ့သူတွေမျှဝေခွဲပြီးတော့ယူသွားကြတယ်မဟုတ်လားကြောင်းကောမရောက်ဘူးလားရောက်တယ်ဘာရောက်လဲအရှင်ဘုရားတပည့်တော်တို့အမေသေးပြီဘုရားငိုသေးတယ်သူတို့ကရိုးမလာဘူးကြောင်းလာတာတပည့်တော်တို့အမေသေးပြီဘုရားတပည့်တော်တို့ကိုထားခဲ့ပြီဘုရားတပည့်တော်တို့အမေဝတ်ဖို့ဆိုပြီးတော့တပည့်တော်တို့မောင်နှမတွေတရင်ကျုပ်တုံးကစွတ်ပြီးတော့ဝယ်ပေးထားတဲ့ယောဂီထမိန်လေးဘုရားအမေဝတ်မသွားရရှာဘူးဘုရားအမေကုသိုလ်ရအောင်အရှင်ဘုရားဒါလေးပခုံးတင်လေးလုပ်ပါဘုရားထမိန်ကြမှာဘုန်းကြီးလာဖို့လုပ်ဖို့ထမိန်ကပြင်းရပါဘူးနော်ဘယ်လာဖို့အမေကုသိုလ်ရအောင်လေနောက်တခါရှင်ဘုရားတပည့်တော်တို့အဖေအသက်ရှင်စဉ်တုန်းကအိတ်သွားတဲ့မို့ရာကြီးဘုရားကောင်းလိုက်တာအဲ့ဒါအရှင်ဘုရားကြောင့်လာလှူတယ်ဒီကိုယ်တော်လည်းပါတယ်အခန်းထဲကြောင့်ထိုးထဲတာမကောင်းပေဖို့ကြောင့်ဖို့ပါဗျာအမေဝတ်သွားတဲ့ဆွေကြိုးတွေအမေဝတ်ထားတဲ့နဂတ်တွေကြတော့ဘုန်းကြီးကြောင့်မပို့ဘူးဒင်းတို့ကသူတို့အကုန်ယူတယ်အမေဝတ်ခဲ့တဲ့ထမိန်နဲ့ဘောမတချို့ကလှုပ်သေးတယ်ချက်နောင်လေးထောင်အိပ်ပါဗျာဘုန်းကြီးညဘက်လန့်သေးအောင်လှုပ်တာပါလေးထောင်အိပ်ပါတယ်အမေချက်နောင်တောင်ထောင်အိပ်ခိုင်းသေးတယ်လှုပ်ပုံများနော်ရည်စရာပြောတာပါတကယ်လဲဟုတ်လားမဟုတ်ဘူးလားဟုတ်ပါဘူးဗျာအဲ့ဒါဥပ္ပဝကပရိသတ်ရဲ့သူ့ရဲ့လက်နက်ပံအပြင်ထုတ်သွားတယ်တဲ့ဘဝမှာလူတွေကိုပရိသတ်ရဲ့တရားပြလားမပြဘူးလားဒါကြောင့်မလို့ဒိုလည်းပဲတနေ့သေလန်းသွားရမှာလားမသွားရမှာလားဘဝမှာလေတဲ့ဘယ်အရာတွေနဲ့ကြုံမဲ့စုံမဲ့ဆိုတာမသေးကြဘူးသိမှာတော့သိရပါတယ်အဲ့တော့ပရိသတ်ရဲ့တရားကောင်းစဉ်ကအတိတ်ပဲတွေအများကြီးရှိတယ်သင်သေးသွားတော့ပြန်ပြောသင်သေးသွားတော့ကိုပြန်ပြီးအိမ်ရောက်ခြံအောင်နဲ့ရောက်နှစ်ဘိုးဘောလက်တင်ခေါင်းပေါ်ခေါင်းအောင်ရောက်ပြီဆိုတာနဲ့ငါသေးသွားရင်ရောဘယ်သူမေးမှာသဘောပေါက်လားဟုတ်ပါပါဗျာငါသေးသွားရင်ငါဘဝတန်တရာအတွက်ငါအထုံငါအလုပ်တွေငါဘဝမှာငါကိုယ်တိုင်ဘလောက်လုပ်ပြီးပြီလဲငါရဲ့ငါရွာအတွက်ကောင်းကျိုးတွေရဲ့ကျိုးရွာကျိုးတွေငါဘလောက်အထုတ်ပြီးပြီလဲဒါနတွေငါဘဝဘလောက်ပြည့်စုံပြီလဲသီလတွေငါဘဝဘလောက်ရှိပြီလဲဝိပဿနာဘာဝနာတွေငါဘလောက်အထုတ်ခဲ့ပြီးပြီလဲအခုနေမြဲငါသိရင်ဆိုတဲ့မိကွန်းတွေပြိတ္တရေတခါတည်းမေးရမှာလားအမြဲတမ်းကိုမေးရမှာလားဒီလောက်သဘောပေါက်ရင်ရေစက်ချလို့ရပြီဒီညကဟုတ်လားအမေပြန်ချင်းဒီပုံရတယ်မှန်ပါပဲရတယ်နောက်ဆုံးပိတ်အိတ်နဲ့လွယ်ပါဆိုမှတစ်ချက်ထိုးထီဟောမှာမိုးလင်းကြီးဟောပါဗျာအမေမလုပ်ပါနဲ့တခါကြီးမိုးလင်းတော့မလုပ်ပါနဲ့ကိုမကိုစက်ဟောဟုတ်လားမိုးလင်းတော့ဆိုရင်တော့ကိုမကိုစက်ဟောလာတော့ကလည်းတရားထေနောလက်တွဲခေါ်ကဖော်မပါဘူးဥစ္စာချီနေကိုရီဒီလူဘဝလာတော့ကအဖော်ပါလား
မောင်လေးပါမညီမလေးပါမအမပါမတူပါမတူမပါမသားလေးပါမသမီးလေးပါမသွားမယ်လာမယ်နေမယ်နေနိုင်မယ်ဆိုတဲ့ပုဂ္ဂိုလ်တွေပြန်ပြီးတော့စဉ်းစားစမ်းပါလာတော့ငါလည်းတယောက်ထဲနော်လက်တွဲခေါ်ကားဖော်မပါဘူးဥစ္စာချီနေကိုတီတီပြန်သွားတော့လေတယောက်ထဲနော်လက်တွဲခေါ်ကားဖော်မပါဘူးဥစ္စာချီနေကိုလုံးနေဥက္ကူတွေများစွာရှိလားမရှိဘူးလားငါနဲ့ရွယ်သူအများလူသေးသူများကြပြီငါအောင်ငယ်သူအများလူသေးသူများခဲ့ပြီငါထက်ချီသူများဘောလူသေးလူများခဲ့ပြီမှန်ပါတယ်ဗျာဟုတ်လားမှန်ပါဗျာမြတ်စွာဘုရားပြောခဲ့တဲ့အပ္ပမဒေနာဘာလဲသမ္မာဒိဋ္ဌဆိုတာပရိသတ်ရင်မြတ်စွာဘုရားကဟေ့ချင်သာချစ်သမီးတို့မမေ့ကြနဲ့ဘာကိုမမေ့ရမှလဲဖရာလို့မေ့ရင်သေဖို့မမေ့နဲ့ဘာဖို့သေဖို့မမေ့ပါဘူးဗျာဖတ်လွဲပါစေဖဲပါစေရှင်ဘုရားနမိတ်မရှိနမမရှိအဲ့ဒါလိုမြန်စိတ်တွေကထင်သေးလားမထင်ပါဘူးဗျာဩနိုင်အိမ်ကပြန်တယ်ကိုယ်အိမ်မော်တက်ရင်အိမ်ရှိမှဖဏောင်လေး၃ချက်ပေါက်လိုက်သေးတယ်ဖတ်မဲတဆွေးထွက်တာပဲအဖတ်တယ်မှန်ပါလေဗျာဟုတ်လားသဘောပေါက်လားမှန်ပါဗျာပြန်သွားတော့လေတယောက်ထဲနော်လက်တွဲခေါ်ကားဖော်မပါဘူးဥစ္စာချီနေကိုတီတီဒီကနေ့သုတ်တန်တစားသိဉ္ဇိုင်းဝါမှလာပြီးတော့ခန္ဓာကိုယ်အပုပ်အဆွေတွေအပြစ်ခံရတဲ့ကွယ်လွန်သွားတဲ့ပုဂ္ဂိုလ်တွေတို့ရွာမှာများစွာရှိလားမရှိဘူးလားအဲ့ဒီသူတွေလည်းမသိခင်တုန်းကမိသားစုဆိုတာရှိတယ်မောင်နှမဆိုတာရှိတယ်ဆွေမျိုးဆိုတာရှိတယ်ဥစ္စာဆိုတာရှိတယ်စီစိန်ဆိုတာရှိတယ်ယာတုဆိုတာရှိတယ်ပါဝါဆိုတာရှိတယ်ဩမနေရလို့သိရတဲ့အခါကျတော့ဟောဒီသုတ်တန်တန်စာဒီသိဉ္ဇိုင်းဝါကြီးမှာအနှစ်မရှိတဲ့ဒီခန္ဓာကိုယ်ကြီးပရိသတ်ရေလာပြီးတော့အပြစ်ခံရတာတခြားလားသေခြင်းတရားလားသူတို့ကြီးသေမာလားတို့ရောသေမာလားသေပါပါဗျာအဲ့ဒါလေးသိရမယ်နော်လာပြီးတော့နာမသွားသေးခင်ချိန်လေးတွင်မှာဝန်းကျင်ရှက်ွယ်နှောင်ကြိုးတွေကြလာပြီးပြန်ရမှာပဲမှန်ပါတယ်ဗျာဟုတ်လားလူဝါကြီးကပြိတ္တရေရိုးရိုးရှင်းရှင်းလေးတွေးလိုက်လူဝါမှာလူနှမျိုးပဲရှိတယ်လူဘယ်နှမျိုးပါဗျာရုပ်ချောတဲ့သူရဲ့ရုပ်ဆိုးတဲ့သူရဲ့မဟုတ်ပါဘူးချမ်းသာတဲ့သူရဲ့ဆင်းရဲတဲ့သူရဲ့လည်းမဟုတ်ပါဘူးယာရုရှိတာရဲ့ယာရုမရှိတာရဲ့လည်းမဟုတ်ပါဘူးယောက်ျားရဲ့မိန်းမရဲ့လည်းမဟုတ်ပါဘူးအဲ့ဒီနှမျိုးကဘာလဲဆိုတော့မတရားသေးလို့နေရတဲ့သူရဲ့မနေရတော့လို့သေကြရတဲ့သူရဲ့လူနှမျိုးရှင်မသာသင်္ကနာပါဟုတ်လားမနေရလို့သေသွားတဲ့လူကတစ်မျိုးမသေးရသေးလို့နေကြတဲ့လူကတစ်မျိုးဗျာအိုးဘာမှမီးလေးတွေထွန်းလာတယ်အုပ်ကူလေးတွေများစွာမော့လားသူတို့တတွေကြတော့မနေရတော့လို့သေသွားကြတဲ့သူတွေတဲ့တို့တတွေကြတော့မသေးရသေးလို့နေကြရတဲ့သူတွေသဘောပေါက်လားပေါက်ပါဗျာသူတို့တွေတရားနာလို့မရနိုင်တော့ဘူးတန်ခါဖိုးခွင့်မရနိုင်တော့ဘူးဒါနပြုခွင့်မရနိုင်တော့ဘူးသီလစောင့်ခွင့်မရနိုင်တော့ဘူးပရဟိတလုပ်ခွင့်မရတော့ဘူးကိုကြီးရေးတွေလုပ်ခွင့်ရသေးလားမရပါဘူးအဖေရဲ့တန်ဖိုးအမေရဲ့တန်ဖိုးတွေဘလောက်ပဲသူတို့သိအဖေရဲ့ကျေးဇူးတွေလည်းသူတို့စက်ခွင့်မရတော့ဘူးအမေရဲ့ကျေးဇူးတွေလည်းသူတို့စက်ခွင့်မရတော့ဘူးဘာဖြစ်သွားလို့သေသွားလို့ပါဗျာကျေပြောစမ်းပါဗျာဘာဖြစ်သွားလို့တို့တွေတရားနာလို့ရသေးတယ်တန်ခါဖိုးခွင့်ရသေးတယ်ဒါနသီလသမထဘာဝနာပရဟိတအများအကျိုးရအကျိုးရွာကျိုးကိုကြီးရေးတွေလုပ်ခွင့်ရသေးတယ်တို့ဘာမဖြစ်သေးလို့အဲ့တော့ဘဝရဲ့တန်ဖိုးဟာဒီနေရာမှာပေါ်သွားတယ်
Mama biar. Tahu apa lah? Ero bawa ye tembo ko syai mati ke membalau nilai lu biar bila. Mana biar? Allah. Ero sekarang kan biasa biar ne Asia Ananda yuat yuagu juare. Eri yuat ne mega tension yuare. Di bawah peli Roma. Pai yuare. Turu ale yona be no. Kau ini bio yona dia. Nyeswabiane Asianana yuat yuago juare. Swankane dia hore dana tila bawana tamada kama. Dana gada tila gada kama na adinawa gada taga gada maga gada zolo. Nyeswabia dia hore Asianana ga nauga lojui like de. Ero ye yuat garamari ne nyan bio yini de bo bia. Dekai ne me berule. Kau naik apa ya? Uang naik nilai yini de. Dekai ne me berule. Domi minji dewi do amal itu mai do ye no provinsi la thai na dewi lo ta amal no daga ini namanya uang nai okay bang cuma biar uang nai so nan name no tu dah ala mau uang nai ba jong tu mah daga ye loi li ne like de tu no loi ne name ne kwat di be doma ye domi min oh min ji so min thami bo no doma Oh, ngale mide de, tuan mide ne yoga nene minda mine, na tuan mide de. Ero bayane Asiana na jua bayagaro hosia sida ho biosia sida ho checho sia sida checho di time pian jua Asiana na garo lunge pipi sasu de. Daga ine le yini de, daga ma iro ne le yini de. Yoga lunge re ne le agong yini doa. Era mian bio nau telan ni nau tenin ni do bayane Asiana na eri yoa pian yau la de. ပြန်ရောက်လာတော့အရှင်အနန္ဒာကမိတ်ပြည့်ဆွေပြည့်နှုတ်ဆက်တယ်နောက်တဲ့ဒကာကြီးတယောက်တွေ့တော့ဒကာကြီးဒီရွာကလာဟုတ်တယ်အော်ဥအောင်နိုင်တို့ဘယ်သွားလဲမတွေ့မိလို့ဟာတော့မြင့်မြင့်ကြီးတို့မတွေ့မိပါလားအရင်တစ်ခါတုန်းကစွန်းလေးလာကတ်သေးတယ်တရားလာနာသေးတယ်အရှင်ဘုရားရေမပြောခြင်းမဟုတ်ဘုရားသေသွားပြီဘုရားမှန်လားပါဗျာမဟုတ်ဇလန်းတွေကဘုရားရပါတယ်ဗျာအနာစရာတွေဖြစ်ကုန်ဟုတ်ပါပြီပါဗျာသေမျိုးကမွေးတာသေပါဗျာကိုတကဖုံဖုံလာပြီးတော့တရားဟောတော့ကဩရိတုတ်တန်တရားခေါ်တယ်မှာစက်ကိုင်းပေးတယ်ဆက်ဆရာကြီးလည်းရှိသေးတယ်အခုမတွေ့တော့ဘူးဘယ်ရောက်သွားသေသွားပြီဘယ်ရမှန်ပါတယ်ဗျာဆက်ဆရာလည်းတပ်လိုက်ရှုပ်တယ်မလုံးနဲ့အခုတော့မသေးသေးနဲ့ဘုန်းကြီးတရားဝဲပြီးမှသေမဟုတ်ရင်စက်ကိုင်းမဲ့သူမရှိပဲနေအဲ့တော့အရှင်အနန္ဒာကဒီသတင်းတွေကြားတော့အံ့ဩတယ်တဲ့ပြိတ္တိဘာဖြစ်လဲဒုဒကာရမတွေလည်းမှန်ဩဘူးလားမှန်ဩပါဗျာဟဲ့မနေ့ကမှငါနဲ့ဈေးထဲမှာတွေ့ခဲ့သေးတာပါမှန်လားပါဗျာမပြောဘူးလားမှန်ပါဗျာဟဲ့ဘယ်လိုရွာထဲမှာတည်သွားပြီတဲ့သတင်းကြားပြီဆိုဟေ့မဟုတ်နိုင်ဘူးမဖြစ်နိုင်ဘူးငါနဲ့မှရွာထိပ်မနေ့ကမှစကားပြောခဲ့သေးအကောင်းကြီးရှိသေးတာနော်မပြောဘူးလားပြောပါဗျာတကယ်လဲသေတဲ့သတင်းလဲတိတိကြာကြာရလဲရာဝပရိသတ်ရဲ့အံ့ဩမှုတွေဖြစ်လိုက်တာဖြစ်မှာပေါ့တဲ့ဒုကပုထုဇဉ်ကိုမှန်လားပါဗျာဒုကပါလဲပုထုဇဉ်အများစုကပရိသတ်ရဲ့သေဖို့မိတာဘာဖို့မိတာသေဖို့မိပါဗျာဒီဘုန်းကြီးလဲသေဖို့ဘာဖြစ်လဲမိတာပဲဒီတရားပွဲကြီးနောက်တရားပွဲနောက်တရားပွဲပြီးနောက်တရားပွဲပဲစဉ်းစားတာသေဖို့မစဉ်းစားဘူးဟုတ်လား哦，这个老妈哩来身上哩，个个变比了没几来，第二第二路边也没那边地步对了啦，哪路不对了啦？没啦，没有啦。没有啦。都不包啦。哎，先安那个那边安我说呢哦。比个嘞，靠东啊嘛，俺那这个标的嘞，这个鸡，这个马鸡嘞，算个的这个鸡，算个的这个马鸡，အခုတော့သေးပြီလေသူတယောက်တည်းဩရာအမယလိုပရိသတ်ရဲ့ကြောင်းထဲမှာတရင်သုံးနေတဲ့မြတ်စွာဘုရားကိုသွားလျှောက်တဲ့နောင်တော်ကြီးဘုရားတကားကြီးဦးအောင်နိုင်သေးပြီတဲ့ဘုရားစိတ်မကောင်းတကားကြီးရဲ့စိတ်မကောင်းအရှင်ဘုရားနောင်တော်ကြီးမြတ်စွာဘုရားတက္ကမကြီးတော်မြင့်မြင့်ကြီးသေးပြီတဲ့ဘုရားမှန်ပါတယ်ဗျာအဲ့ဒါအရှင်အနန္ဒာကအံ့ဩစွာနဲ့ဘုရားကိုလျှောက်တယ်ဘုရားကတုံနီပါဝေနာလှဲ့တော်မကြည့်ဘူးတဲ့အမယလိုဒုတိယံပြီးထက်လျှောက်တယ်အမယလိုတတိယံပြီး၃ချိန်တိုင်တိုင်လျှောက်တယ်၃ချိန်မြောက်ကြမှာမြတ်စွာဘုရားကဆက်ဆရာလဲဘာဖြစ်ပြန်ပြီလဲမလေးသူငါပြောမှဇက်ကိုထကလိတယ်လို့ပေါ့
在前面。ပညာပြတာဘာပြပညာပြပါဗျာအဲ့ဒါမြတ်စွာဘုရားကသုံးခေါက်လျှောက်တော့မှအခါကျမှမြတ်စွာဘုရားကဟဲ့အာနန္ဒမင်းဘာဖြစ်နေတာလဲရှင်ဗျာတပည့်တော်တို့ဒီရွာလာတာဟိုတလောလေးကမှလေဗျအခုဒီတကကြီးတကမကြီးတွေသိပြီးတဲ့ဗျာတပည့်တော်အံ့ဩလို့အဲ့ဒါမြတ်စွာဘုရားကမိတ်တဲ့จิตအာနန္ဒာတဲ့မအံ့ဩနဲ့လူဆိုတာမွေးပြီးရင်သိရမှာပဲမှန်ပါပါဗျာပြောမွေးပြီးသိရမှာပါဗျာပြန်ပြောပါဦးမွေးပြီးသိရမှာပါဗျာအနှစ်သာရနဲ့ဒုဘဝရဲ့ဒုစိတ်ကိုငြိမ်းချမ်းစေတဲ့တရားစကားနော်မှန်ပါဗျာဟာသားတွေနှောပြောနေလို့တမန်ကရှန်ကအပေါ်ယံလောက်ပဲမထင်နဲ့မှန်ပါတယ်ဗျာအာနန္ဒာရေတဲ့လူခေါ်တဲ့တတ္တဝါတိုင်းလူတွေဟာမွေးပြီးရင်သေရမှာပဲမွေးပြီးလို့သေတာဘာမှမထူးဆန်းဘူးထူးဆန်းလားမထူးဆန်းဘူးจิตအာနန္ဒာတဲ့မြတ်စွာဘုရားကအာနန္ဒာကိုခေါင်းလေးပုတ်ပခုံးလေးပုတ်ပြီးတော့နှစ်သိမ့်တရားဟောဒါဆိုရင်နောင်တော်ကြီးဘုရားနောင်တော်ကြီးမြတ်စွာဘုရားတပည့်တော်တို့လောကလူဘဝလူသားတွေရဲ့ထူးဆန်းမှုကဘာရှိလဲဘုရားအေးအာနန္ဒမင်းမသေးမချင်းမြဲမှတ်တာလူဆိုတာမွေးပြီးလို့သေတာမထူးဆန်းမှုတဲ့ထူးဆန်းတာဘာလဲဆိုတော့မွေးပြီးလို့မသေးခင်ဂျာကာလလို့ခေါ်တဲ့အသက်ရှင်တုန်းမှလုံနေတဲ့အလုတ်တွေကထူးဆန်းတာပြောပါရီကထူးဆန်းမသေးခင်မှာလုံနေတဲ့လုံရထူးဆန်းတာပါဗျာပရိသတ်များကိုပြန်မေးငါဘာလုံနေလဲဟုတ်လားဗျာဒီရွာမှာအင်ကြီး1000ကျော်ရှိတယ်လို့ကြားတယ်ဟုတ်လားလူဦးရေနဲ့တွက်မယ်ဆိုရင်ပြိဿရေမြောင်များစွာရှိမှာရှိပါတယ်ဗျာမရှိဘူးလားရှိပါတယ်ဗျာဒီတရားပွဲဘာလို့ဒီကွင်းလေးမပြေတာလဲဒီမလာခြင်းလို့နေမှာဗျာမေခွန်တက်ပြီတဲ့မေခွန်တက်ပြီဟုတ်လားအဲ့တော့ပြိဿရေလူတိုင်းကစိတ်တစ်မျိုးစီနဲ့သွားကြတာဘဝခရီးမှာလောကကြီးကအင်မတန်ရိုးရှင်းတဲ့ပြိဿရေဘာမှအနောင်ဘွဲ့သွယ်ဝိုက်ပြီးတော့တန်တရားတွေဝင်မနေနဲ့လောကကြီးမှာကိုယူတာပဲကိုရမှန်ပါတယ်ဗျာပြောပြိဿရေအတိပ္ပယ်နဲ့အနှစ်သာရပြည့်တဲ့စကားလုံးတွေကိုဟာသားတွေရည်စရာတွေနဲ့နှော့ပြောလို့မမိတ်ပလိုက်နဲ့နော်မမိတ်ပါဘူးဗျာဒါဆိုရင်တရားနဲ့မရပါတဲ့တော်ပါသေးရဲ့ဟုတ်လားလူဘဝဆိုတာပြိဿရေကိုယူတာပဲကိုရမယ်ပြန်ပြောပါလေကိုယူတာပဲကိုရမယ်လောကကြီးမှာအဖြူနဲ့အမြဲတမ်းတွန်တွဲနေတယ်ကိုယ်တော်အကိုယ်တော်အမြဲတမ်းတွန်တွဲနေတဲ့ပြိဿရေကိုကဘာယူတဲ့သူလဲဆိုတာအဓိကကြားတယ်အမဲကိုယူရင်အမဲပဲရမယ်အဖြူကိုယူပြီးတော့ယူရင်အဖြူပဲရမယ်ရေအိုးတယောက်တစ်လုံးနဲ့ကန်တကန်ကိုရေကန်ကိုအတူတူသွားတယ်လူ3ယောက်ရေအိုးတယောက်တစ်လုံးပစောင်းတင်လို့တောက်ရေကန်ကြီးအကြီးရှိတယ်ရေတွေလည်းအပြည့်ရှိတယ်သို့တော့တောက်ရေကန်တဘာဝတောက်ရေကန်ဆိုတာအပေါ်မှာအမိုးအကာရှိရလားမရှိဘူးအရွက်တွေအမိုက်တွေအပေါ်ရမှာမှော်တွေတော့ပြည့်နေလားမပြည့်နေလားပြည့်နေပါဗျာအဲ့ဒါရေအိုးတယောက်တစ်လုံးကန်ပြီးတော့သွားတဲ့လူ3ယောက်ထဲကရှေ့2ယောက်ကကသင်းပေါ်ကြည့်ပြီးတော့ကံမောင်ပေါ်မတ်တရဲ့အောက်ကိုငုတ်ကြည့်ပြီးတော့စိတ်ပြက်သွားတယ်။အိုးငါတို့ကတောက်ဖို့လာတာသုံးဖို့လာတာဒီရေလန်ခတ်တာဒီလောက်အမော်အမွှားနဲ့အနေတွေများတဲ့ဒီရေမခတ်ဘူးကွာဆိုပြီးတော့အိုးပိုက်ပြီးတော့ပြန်သွားရေပါသွားလားပါပါဗျာဘာမြင်လို့မခတ်တာအမော်တွေမြင်လို့ပါဗျာအညင်အကြီးတွေအနေတွေအမော်တွေတနည်းအားဖြင့်ပြောရင်အမဲတွေမြင်လို့သူမခတ်ပဲပြန်သွားမှန်ပါဗျာနောက်တစ်ယောက်ကျတော့သူကကံမောင်ပေါ်တက်ကြည့်တယ်ရေလဲတွေ့တယ်အဲ့ဒီရေပေါ်မှာစောစောကပြောတယ်အညင်အကြီးအမော်အမွှားတွေရှိလားမရှိဘူးလားရှိပါတယ်ဗျာဒါပေမဲ့အဲ့ဒီလူကပြိဿရေဉာဏ်ရှိတယ်ဘာရှိလဲရေအိုးပင်လေးနဲ့ဒီလိုလေးဝေ့ရန်လိုက်တဲ့အခါကျတော့အဲ့ဒီအမော်အမွှားတွေကဘေးကိုလွင့်စင်သွားတယ်ရေတန့်ရေကြီးရေအေးလေးထွက်လာတယ်ပေါ်လာတယ်အဲ့မှာရေအိုးတဲ့ရေခတ်ထည့်ပြီးတော့ပြန်တယ်ဘာပါသွားတယ်
လာတာလည်းအတူတူပဲဥပါလာတာလည်းအတူတူပဲကံရောက်တာလည်းအတူတူပဲရည်မြင်သွားတာလည်းအတူတူပဲဉာဏ်ရှိတာနဲ့မရှိတာဒီနှစ်ခုကွာသွားတာနဲ့ပဲရေပါခြင်းမပါခြင်းရလက်ကကွာလားမကွာဘူးသဘောပေါက်လားတို့လည်းဒီလောကရဲ့လူသားတစ်ယောက်အဖြစ်နဲ့လာတယ်တို့ဘာလုံနေတဲ့သူတွေလဲဘာယူနေတဲ့သူတွေလဲဆိုတာဘယ်သူကိုဘယ်သူမေးဘယ်သူဘဝဘယ်သူပြန်ကြည့်ဘယ်သူအကြောင်းပဲဘယ်သူပြောမယ်အဲ့ဒါမြတ်စွာဘုရားရဲ့အနှစ်သာရတရားပဲမှန်ပါပါဗျာကိုအကြောင်းကိုပြောကိုအလုံးကိုလုံးကိုဘဝကိုကြည့်ကိုဘဝကိုစစ်ဒါပေမဲ့တို့အများစုကနေ့စဉ်နဲ့အမြပြောသမျှစကားတိုင်းမှာကိုအကြောင်းနဲ့သူများအကြောင်းပဲအကြောင်းများသိပါတယ်ထိန်ဆုံးလဲအတင်းတုံမယ်ဆိုတာကိုယ်စိတ်ထဲမှာလဲပြိတ္တရေကိုဘဝအကြောင်းကိုတွေးတာနဲ့သူများဘဝတွေးတာဘယ်ဟာများတယ်မြတ်ဘဝလိုက်တွေးတာဒီကောင်မနှက်ပြန်ဘာဝစ်လာအောင်မလဲမသိဘူးငါစောင့်ကြည့်နေလိုက်တင်းတွေးရင်ဘာလုပ်မလဲငါစောင့်ကြည့်နေလိုက်အမေသူများသွားစောင့်ကြည့်နေတာဟုတ်လားသူများဝတ္တစားတာနေတာထိုင်တာပြောတာဆိုတာလှုပ်တာကိုင်းတာတွေပဲတို့တွေဘဝတန်တရာတစ်လျှောက်လုံးစိတ်ဝင်စားလာတာမြတ်စွာဘုရားကဟေ့ခြင်းသားခြင်းသမီးတို့တရားအစစ်နဲ့တွေ့ခြင်းနဲ့ဆိုရင်တော့ကိုယ်အကြောင်းပဲကိုယ်စိတ်ဝင်စားတဲ့ကိုယ်အလုံးပဲကိုယ်လှုပ်ကိုယ်အထုပ်ပဲကိုယ်ထုတ်သဘောပေါက်လားပေါက်ပါပါဒါကြောင့်မလို့ပြိတ္တရေလူဘဝမှာအတိပ္ပယ်ရှိတာဟာထူးဆန်းတာဟာမွေးပြီးလို့မသေးခင်ဂျာကာလမှာနေရတဲ့အသက်ရှင်တဲ့ဒီအချိန်လေးမှာဘာလုပ်နေလဲဆိုတာထူးဆန်းတာမှန်ပါတယ်ဗျာကောင်းတာလုပ်ရင်ကောင်းတဲ့လမ်းကြောင်းအပေါ်မှာတက်တယ်မမနဲ့ကောင်းတဲ့နေရာရောက်မယ်မကောင်းတာလုပ်ရင်လည်းပဲမကောင်းတဲ့လမ်းကြောင်းအတိုင်းပဲတက်တယ်မမနဲ့မကောင်းကျိုးတွေရမယ်မကောင်းကျိုးတွေခံရမယ်ကိုပြုတဲ့ကံကဘယ်သူထံပြန်လာဆိုလိုက်စမ်းမှာကိုကာယကံကိုထံပြန်ကိုသာခံရမယ်ကိုဝစီကံကိုထံပြန်ကိုသာခံရမယ်ကိုမနောကံကိုထံပြန်ကိုသာခံရမယ်ပရိသေယနေ့စဉ်နဲ့အမြဘဝမှာလောက်ကိုင်းဆောင်ရွယ်သွားလာပြောဆိုကြံစီတွေ့တော်နေတဲ့ကာယကံလို့ခေါ်တဲ့ကိုယ်အမှုရာတွေဝစီကံလို့ခေါ်တဲ့အပြောအဆိုတွေမနောကံလို့ခေါ်တဲ့အတွေ့အခေါ်တွေကကိုယ်ဘဝရဲ့ပုံကိုဖော်ပေးတဲ့ကံတွေတဲ့ဟုတ်လားဘဝရဲ့အခြေအနေဟာပရိသေယဘဝပိုင်ရှင်ရဲ့စိတ်ပေါ်မှာမူတည်တယ်ဘဝပိုင်ရှင်ကစိတ်မြင့်မြတ်ရင်ဘဝရဲ့အခြေအနေကလည်းမြင့်မြတ်မယ်ဘဝပိုင်ရှင်စိတ်အခြေအနေကယုံညံ့နေတယ်ဆိုရင်ဘဝအခြေအနေလည်းနှိမ့်ကျနေမယ်သဘောပေါက်လားဘသူမပြုဒါကြောင့်မလို့လာတော့ကလည်းတယောက်တည်းနော်လက်တွဲခေါ်ကဖော်မပါဘူးဥစ္စာချင်းဒီကိုဒီပြန်သွားတော့လေတယောက်တည်းတော့လက်တွဲခေါ်ကဖော်မပါဘူးဥစ္စာချင်းဒီကိုဒီလာပြီးတော့နာမသွားသေးခင်ချိန်လေးအတွင်းမှာဝန်းကျင်ရှက်နွယ်နှောင်ကျိုးတွေကြသမုဒိယသစ္စာလို့ခေါ်သည်ဘာသစ္စာသမုဒိယသစ္စာအမေတန်ရောစဉ်အဖေတန်ရောစဉ်ညီကိုမောင်နှမတန်ရောစဉ်သာသမီတန်ရောစဉ်ဆွေမျိုးတန်ရောစဉ်ရက်ရွာတန်ရောစဉ်ဆရာတကတန်ရောစဉ်တငယ်ချင်းအပေါင်းတဲ့မိတ်ဆွေတန်ရောစဉ်ကျိုးတွေပတ်ပြီးတော့နှောင်ဖွဲ့နေတဲ့လာပြီးတော့နာမသွားသေးခင်ချိန်လေးတွင်မှဝန်းကျင်ရှက်နွယ်နောင်ကျိုးတွေကြမလိုတော့တာလိုလောဘနဲ့ဘဝရိပ်မြုံကာကြိုးဆုံးငယ်ဘဝမှာအလုံးမကြရင်ဘာထွက်တယ်ဒေါသထွက်ပါလေလိုခြင်းတော့ဘာဖြစ်တယ်မလိုဒေါသလိုလောဘတဲ့ဘဝကလောကကြီးကသူ့အတိုင်းသူသွားတာကိုယ့်ရဲ့စိတ်ပေါ်မှာမူတည်ပြီးတော့ကိုကဖြစ်ချင်တာဖြစ်နေတာမှန်ပါတယ်ဗျာကိုနဲ့မတည့်ရင်ဒေါသဖြစ်တယ်ကိုနဲ့တဲ့ရင်ဒေါသဖြစ်ပါတယ်ဗျဟုတ်လားကိုနဲ့တဲ့တဲ့သူလေးမြန်ဘလို့ဝတ်တာဟဲ့ तू ကစွတ်ကြယ်လေးနဲ့လည်းကြည်ကောင်းတယ်မဲတဲ့တာကိုနဲ့မတဲ့တဲ့သူများပြိတ္တရေတိုက်ပုံလေးများဝတ်လာကြည့်ပါလားအိုးသေးကန်ဤ तू ကပန်းပွင့်နေတာတဲ့ကြံ့ဖန်ပြောတာ
ဟုတ်လားအဲ့တော့ပြိဿရဲ့လောကကလည်းနောက်ထပ်2မျိုးပဲရှိတယ်ပတ်ဝန်းကျင်ဆိုတာချစ်တဲ့ပတ်ဝန်းကျင်နဲ့မုန်းတဲ့ချစ်တာကလောဘမုန်းတာကဒေါသမလိုဒေါသလိုလောဘနဲ့ဘဝရိပ်မြုံကာကြိုးဆုံးငယ်ဘဝကြီးမှာပြိဿရဲ့သူတပြန်ကိုတပြန်ဟုတ်လားမှန်ပါတယ်ဗျာကိုကလည်းသူ့အလိုမကျသူကလည်းဒေါသတွေဖြစ်မေတ္တာတွေပြက်ကာယကံတွေပြက်ဝစီကံတွေကြမ်းတမ်းလာမနောကံတွေပြန်ပြက်စီးလာဘယ်မလဲသီလတရားမရှိတော့ဘူးဗျာသီလတရားမရှိတော့ဝိသုဒ္ဓိလို့ခေါ်တဲ့စင်ကြယ်မှုတွေရှိရလားရှိတော့ပါဘူးဝိသုဒ္ဓိလို့ခေါ်တဲ့သီလစင်ကြယ်မှုမရှိတဲ့အခါကျတော့ပြိဿယေဝိမု ക്തി လို့ခေါ်တဲ့ဘဝတန္တရာရဲ့လွတ်မြောက်ရာနိဗ္ဗာန်နဲ့ဝေးတာစိတ်ထဲမှာမကြည်တဲ့၍မစင်ကြယ်တဲ့၍နိဗ္ဗာန်ဆိုတာစုကိုမတောင်းနဲ့မှန်ပါတယ်တို့နဲ့ပါလေအဝေးကြီးမှရှိတယ်လို့ဒီလိုတွေးသဘောပေါက်လားမှန်ပါတယ်ဒါကြောင့်လို့နိဗ္ဗာန်ဆိုတာခဏတာနေရတဲ့ရထားတဲ့လူဘဝမတရားသေးတဲ့အချိန်မှာအများကျိုးတွေလှုပ်ဖို့လိုသည်ကိုယ်အတွက်ကိုယ်အကျိုးတွေလှုပ်ဖို့လိုသည်ရဲ့အကျိုးရွာကျိုးဘာသာသာသနာအကျိုးတွေလှုပ်ဖို့လိုလားမလိုဘူးလားမှန်ပါဗျာသဘောပေါက်လားမှန်ပါဗျာဒီကြောင့်ပြောလဲစိတ်မဆိုးကြနဲ့မဆိုးပါဘူးဗျာမတိုင်သွားလဲရံမဖြစ်ကြနဲ့ဟုတ်လားရှင်းသူတော်ကောင်းကြီးတွေကပြောတယ်မတာတစ်ခေါက်ပါတဲ့ကျောင်းဆယ်ကောက်တဲ့ဩမတာတစ်ခေါက်သွားတာနဲ့ကျောင်းဆယ်ကောက်သွားတာကုသိုလ်ရတာချင်းအတူတူပဲတော့ဒီလိုရှင်ထိုးပြီးတော့ပြောခဲ့တာအခုတော့ပြောင်းပြန်အရင်တော့ကမတာအိမ်သွားမတာအိမ်လို့ပြောတော့နည်းနည်းကြမ်းသွားတာနော်နာရီအိမ်လို့ကြံဖန်ပြောင်းခေါ်တာဗျသူတို့ကဟုတ်လားအတုပလို့ခေါ်ရင်ပရိသတ်ရဲ့ကျန်တယ်လို့ထင်ပြီးတော့နာရီလို့ပြန်ခေါ်တယ်တကယ်တော့အတုပပါပဲအတုပဆိုတာပါဠိစကားမြန်မာလိုပြောမယ်မတင့်တယ်ဘူးလို့ဒီလိုပြောတာဟုတ်လားမှန်ပါဗျာဒုက္ခနာကိုကြီးကပရိသတ်ရဲ့ဒီလောက်ဂယုစိုက်ပြီးတော့နေ့စဉ်နဲ့အမြဂယုတစိုက်နဲ့သူ့ကိုယူရရထားတာတောင်းမှပရိသတ်ရဲ့ဒုက္ခနာကိုကြီးကတို့အလိုလိုက်ရဲ့လားလိုက်ပါဘူးဗျာအိုးမနေ့အေးရထိုင်ကျွတ်နာလိုက်တာဟိုတင်နာလေးတွေဘယ်ရောက်တော့ငါလာနှိပ်ပေးကြအောင်ဟုတ်လားမှန်ပါတယ်ဗျာသူ့ကိုဂယုတစိုက်နဲ့သူစားကျင်တာလဲကျွေးရတယ်စားပေးရတယ်သူလိုချင်တာလဲရှာဖွေရတယ်ရအောင်လဲကြိုးစားပေးရတယ်ဒါတောင်မှဒီခန္ဓာကိုယ်ကြီးကတို့အလိုမလိုက်ဘူးသူ့သဘောအတိုင်းသူသွားမှန်ပါတယ်ဗျာသူဖြစ်ချင်တာပဲဖြစ်တယ်ကိုဖြစ်ချင်တာဒစိ၄တောင်လိုက်မဖြစ်ပေးဘူးဖြစ်ပါဘူးဗျာသဘောပေါက်လားအဲ့ဒါကိုမြတ်စွာဘုရားကအတုပပြောပါလေအဲ့ဒါကိုနမိတ်မရှိဘူးနမမရှိဘူးမလုံးနဲ့နမလည်းရှိတယ်နထီလည်းရှိတယ်မှန်ပါတယ်ဗျာဟုတ်လားမှန်ပါဗျာတို့မြန်မာလူမျိုးကအစွဲကြီးတာကိုမသိလို့ပါဗျာဟုတ်လားတခါတော့ကပရိသတ်ရေကိုညီရေအသင်တသင်ရဲ့လက်တွေ့ဖြစ်ရဲ့စမ်းလေးတစ်ခုပြောပြအောင်ဘယ်နှနိုင်ထိုးသွားစောပါသေးတယ်ဗျာစောပါသေးတယ်ဗျာမဟုတ်နိုင်အမှန်ပြောအရှင်းနိုင်ခွဲပြီးအောင်မရှိသေးရသေးရဲ့နော်ဟုတ်ပါဗျာတရားကြတနာကြီးတရားကြဘယ်နှနာကြီးတရားကြတနာကြီးခါကနာပြီစိတ်ကမပါသည်အိတ်ကြပါပြီဒီပါဘူးမမိတ်ပါဗျာမေးရဘူးလေပွဲသဘင်ရုပ်ရှင်ကြတော့ပျော်ကြပါသည်ရွှင်ကြပါသည်မအိတ်ချင်းမိုးပင်လင်းတော်လဲစိတ်အကြံသဘောကမပြန်ရင်ပြီအမေရုပ်ရှင်တွေပွဲတွေဇက်တွေမြန်သွားကြည့်ဟိုကမနဲ့9နာရီထိုးနေထွက်လို့ကလကာကြီးရေနေပါအောင်နဲ့သိမ့်သွားတာတော့မှဟဲ့မင်းသားလေးရဲ့ချိုးတာစိုးတာဟဲ့အချိန်ကလည်းမြန်းတာနဲ့တောင်နေသေးတာနော်မအိတ်ချင်းမိုးပင်လင်းတော်လဲစိတ်အကြံသဘောကမပြန်ရင်ပြီတော်ပြီတန်ပြီဒီလိုလူစားဒီတရားနဲ့လာလာမတန်ပြီတဲ့တို့ပရိသတ်တွေကတရားနဲ့တန်တဲ့သူတွေလားတရားနဲ့မတန်တဲ့သူတွေလားတရားနဲ့တန်တဲ့သူတွေပါဗျာတန်ရင်3နာရီပြည့်အောင်ဟောမယ်ဟောပါဗျာဟောပါဗျာမမှန်တော့ဒီကိုယ်လိုလဲခါကြိုက်ဒါနဲ့တရားဘယ်ရောက်သွားပြီကိုကြီးအသင်တသိအမေသူတို့ကလည်းထောင်ထွက်တည်းဟဲ့နော်ဟုတ်ဗျာထောင်ထွက်ဆိုတာသိလားအင်းစိန်ကြီးမမြင်နဲ့ညာဘနာကထောင်ပြီးဘယ်ဘနာကထွက်သွားဘာမှမေးမမှတ်မေးဘူး
ဟုတ်လားထောင်ထွက်တွေမဖြစ်ကြစေနဲ့တရားနာပရိသတ်ထဲမှာထောင်ထွက်ဆိုတာရှိလားမရှိဘူးလားမန္တတဲကအပြင်ရောက်ဟဲ့ဘုန်းကြီးဗာတရားဟောလဲမေးအေးဟုတ်သားဟဲ့ငါမေ့သွားပြီဖြစ်သွားတာဟောတဲ့ဘုန်းကြီးကလေကောင်းထွက်သွားတာသဘောပေါက်လားအနောက်တကတရားနာပရိသတ်ကရှိသေးတယ်ပရိသတ်ကြီးရှာနာခွာနာတဲ့ဘာနာရှာနာခွာနာတရားဝဲလာပြီဆိုရင်တရားနာတဲ့သူကပထမအမျိုးသားကဟုတ်လားဘုန်းကြီးနဲ့နေရာရှာပြီးတော့နာတာသူကဘလို့နေရာရှာလဲဆိုတော့အမိလေးဘယ်နာရှိလဲလို့သူကရှာတာဘာရှာတာအမိလေးဘယ်နာရှိလဲတိုင်လေးဘယ်နာရှိဒါမှမဟုတ်ငါအဖော်လေးမအေးသင်းတို့မတင်ညွန့်တို့ဘယ်နာရှိလဲလို့သူကအဖော်ရှာသေးတာမတရားနာတော့အဖော်နဲ့သေတော့တယောက်တည်းသွားရအောင်မတင်ညွန့်လည်းမလိုက်ဘူးမအေးမိတို့လည်းမလိုက်ဘူးဟုတ်လားနောက်တဲ့တရားနာပရိသတ်တစ်မျိုးကြတော့ဘုန်းကြီးနဲ့ခက်ခွာနာတာသူကညံကောင်းတယ်ဥအောင်နိုင်တို့လိုညံမကောင်းတဲ့သူမဟုတ်ဘူးဘုန်းကြီးနဲ့ဘလို့နာတာခက်ခွာနာတာဓမ္မဂရိကဘုန်းကြီးနေဆိုတာအလိုက်ကန်းဆိုသိတာမဟုတ်ဘူးတဲ့လူရှိထမေးငါမဖြစ်နိုင်အဆက်ကွဲမှာတဲ့အဲ့ဒါဆိုသူကခက်ခွာနာတာအဲ့တော့တရားနာပရိသတ်ကနှစ်မျိုးရှာနာနဲ့ခွာနာဘာတွေဖြစ်ကုန်တော်ရီဖြစ်ကုန်ရှာနာခွာနာဆိုတော့ဝန်းဘဲတွေဖြစ်ကုန်နော်အဲ့တော့ကိုကြီးအသင်းတစ်သင်းကရန်ကုန်ဆေးရုံကြီးကနေပြိတ္တရေဓာတ်ဘော်ဒီလို့ခေါ်တဲ့လူသေးခေါက်ပါလေလူသေးခေါက်ပါဗျာဒါကြီးတယောက်အသက်50ဝန်းကျင်လောက်မှာယောဂတစ်ခုနဲ့သေဆုံးသွားမှန်ပါဗျာသေဆုံးသွားတဲ့အခါကျတော့သူ့ရဲ့သမီးဖြစ်တဲ့ပုဂ္ဂိုလ်ကကိုကြီးအသင်းကိုဖုံးဆက်ပြီးတော့အကြောင်းကြားတယ်နေမျိုးလေးတစ်မျိုးရွာလေးတစ်ရွာမှာနေတာပါအဲ့ဒီရွာကိုဒီဓာတ်ဘော်ဒီမသာအလောင်းကောင်ကြီးပြန်တယ်ဖို့ကိုကြီးအသင်းသားတွေကိုကိုကြီးတောင်းတော့ပြိတ္တရေမြန်ပြောအဲ့ဒီကိုကြီးအသင်းကားနဲ့ပဲရွာကိုအဲ့ဒီဓာတ်ဘော်ဒီကြီးကိုပြန်တယ်သွားတဲ့အခါကျတော့ရွာရောက်တဲ့အခါရွာတွေကိုဝင်မိသားစုတွေကကိုသူတို့အဖေဒီအိမ်ကလူတယောက်သိပြီဆိုတော့အစင်နဲ့ပြင်ထားရဘာတွေပြင်ထားတယ်ရိတ်လို့ခေါ်တဲ့စင်လို့ခေါ်တဲ့ကတ်လို့ခေါ်တဲ့အမျိုးမျိုးခေါ်ကြတယ်တရွာတစ်ပုတ်စမ်းအလောင်းကောင်တင်မဲ့အခေါင်းတွေစင်ထားတယ်ဂရင်တွေစင်ထားတယ်ရိတ်တွေစင်ထားတယ်အဲ့ဒါနဲ့ပြိတ္တရေစင်ထားတဲ့အခါကျတော့ကာကြီးကထိုးဆိုင်ကားပင်ကြီးဖွင့်တဲ့အခါကျတော့အဲ့ဒီတောင်ဝင်ရှိတဲ့ကိုကြီးအသင်းယုံကလူတွေကထန်းမစင်နဲ့ဒီလိုရင်ခွဲကတ်နဲ့ရှေ့နှစ်ယောက်နောက်နှစ်ယောက်မပြီးတော့ဒီဓာတ်ဘော်တွေကြီးကိုအိမ်နဲ့သွင်းမဲ့အလုပ်အတန်တန်ထွက်လာတယ်နေပါဦးတော့နေပါဦးနေကြပါဦးအဲ့ဒီမသာကောင်ကြီးကိုကြက်တရေမရှိလို့လက်တိတ်လွန်းလို့နမိတ်မရှိနမမရှိလွန်းလို့အိမ်ပြင်မှာပဲထားကြစမ်းပါအိမ်ပြင်မှာပဲထားပေးပါချမ်းအပြင်မှာပဲထားပေးပါဘယ်အပြင်မှာထားခိုင်းချမ်းပြင်ပါပါဗျာအဲ့ဒါနဲ့ကိုကြီးအသင်းသားတွေကဟုတ်ကဲ့ဆိုပြီးတော့တခါပြန်ပြီးတော့အိမ်ချမ်းဝရောက်နောက်တတန်ထွက်လာတယ်မရဘူးအိမ်ထဲမှာပဲထားမယ်အဲ့ဒါနဲ့ပြန်တယ်လားမရဘူးအိမ်အပြင်ထုတ်အရှိပြန်ဒီလိုဖြစ်အဲ့ဒါနဲ့ကိုကြီးအသင်းသားတွေကပြောတယ်အမတို့အကိုတို့အရင်ညှိလိုက်ကြပါပြီးလို့ရှိရင်ကျွန်တော်တို့စိတ်တိုင်းကြဆောင်ရွက်ပေးပါမယ်ဆိုတော့နောက်ဆုံးဖိုင်နယ်မှာအနိုင်ရရှိသွားတာကတော့မဲကိုကဘောလုံးကြွညာတဲ့သူတော်ဖြစ်အိမ်ပြင်ရောက်သွားပါကြောင်းချမ်းပြင်ရောက်သွားပါကြောင်းအဲ့ဒါနဲ့မြန်ပြောအမဒီကိုတော့လည်းမြန်ပြောနဲ့ပြီးကိုမပြီးတော့ဘူးเนาะအဲ့ဒါနဲ့ပြိတ္တရေနောက်ဆုံးတော့ကိုကြီးအသင်းသားတွေလောက်ကင်ဆောင်ရွက်တောင်းရှိတဲ့အတိုင်းအနှံပြီးတော့ပြန်မယ်အလုပ်အနောက်ကလိုက်ပိုးတဲ့เนาะစီဘိုးလေးလိုက်လှုံမှာပေါ့ဗျာတွေ့ကြည့်ရတာအဲ့ဒါအမကြီးတယောက်စီဘိုးလေးလိုက်လို့လိုက်ပြီးတော့နှုတ်ဆက်လို့မေးကြည့်တယ်အမကြီးနေပါဦးခဏခုနကလေဒီအလောင်းကောင်ကြီးကိုဒီဓာတ်ဘော်ဒီကြီးကိုအိမ်ထဲကိုခြံထဲကိုခါသီးမသွင်းဖို့အကျံပရံအခုခံပြီးတော့မှညင်းဆန်နေတဲ့သူကဘယ်သူလဲဒီသေတဲ့ကာယကံရှင်နဲ့ဘာနဲ့ပတ်သက်မှုရှိလဲဘလို့မြန်ပတ်သက်မှုရှိလဲကျွန်တော်တို့သိကျင်လို့ပါမေးတော့အဲ့ဒီအမျိုးသမီးကပြောတယ်အဲ့ဒါအမရဲ့အကိုတဲ့အမအဖေရဲ့သားပါပဲဟုတ်လားမှန်ပါသူ့အဖေသေးတာနော်လမ်းဘေးကခွေးသေးပုတ်အိမ်နဲ့ဆွဲထည့်လာတာမဟုတ်ပါဘူးဗျာအဲ့လိုပြောတော့ရိုင်းသွားမလားမသိဘူးမရိုင်းပါဘူးဗျာ
ဟုတ်လားကိုအဖေသေးတော်လည်းပဲကိုအဖေရဲ့ဓာတ်ဘော်ဒီလို့ခေါ်တဲ့ဟောဒီအတုပအကောင်ရုပ်အလောင်းကြီးကိုအိမ်ချမ်းနေတော့အသွင်းမခံတော့ဘူးတဲ့ဘလောက်ပဲချစ်ပါတယ်ပဲပြောတက္ကကြီးတို့ဓမ္မကြီးတို့ဘလောက်ပဲရှားဖွေကြွေမွေခဲ့ပါတယ်ပဲပြောအနန္တဂိုင်းဝင်ကျေးဇူးရှင်တွေပါပဲပြောတဲ့သိစေချင်တာကအာတုပါပြောပါလေဘလောက်ပဲအနန္တဂိုင်းဝင်ကျေးဇူးရှင်တွေပဲပြောဘလောက်ပဲဖခင်ကြီးပဲပြောဘလောက်ပဲအိမ်တော်ဦးစီးပဲပြောဩငါတို့ရှာဖွေကြွေးမွေးထားတဲ့ဟောဒီသားသမီးတွေကိုယ်တိုင်တောင်းမှပရိသတ်ရေငါတို့သေးရင်သုတ်တန်ဓဇ္ဇာသင်္ချိုင်းဝါကိုလာပြီးတော့စွန့်ပြကြတယ်လို့တိလို့အမြဲတမ်းနှလုံးသွင်းရမယ်မှန်ပါဗျာသဘောပေါက်လားမသေးခင်ချစ်တဲ့သေးလျင်ပြည့်တဲ့အကုန်လုံးတို့တွေဒီမှာလာပြီးတော့ဘာလို့ခံရမှာအခုကိုကြီးအသင်ယုံလေးကလမ်းထိပ်မှာဒီချမ်းသုတ်တန်ရဲ့အပေါက်လေးမှာသူတို့ယုံလေးစောက်ပြီးတော့ဩဖြစ်ချင်တယ်လို့မပြစ်သွားရအောင်ပြစ်ချင်တယ်လို့မပြစ်သွားရအောင်ဆိုပြီးတော့ကြနတ်လေးစနစ်တကျလေးဖြစ်အောင်ကိုကြီးပေးနေကြတာမဟုတ်လားမှန်ပါပါပြောချင်တာကပရိသတ်ရေတစိမ့်မပြောပါနဲ့မိတ်ဆွေမပြောပါနဲ့တငယ်ချင်းမပြောပါနဲ့ကိုယ်သွေးကိုသားသမီးအရင်တောင်မှပရိသတ်ရေသေရင်အိမ်ပေါ်လက်ခံရင်တောင်မှ3ရက်5ရက်အပြင်ပုံမထားပါဘူးအကုန်လုံးစွန့်သွားတာမဟုတ်လားလာမီတော်နာမသွားသေးခင်ချိန်လေးတွင်မှဝန်းကျင်ရှက်တွေနောင်ကျိုးတွေကြမလို့ဒေါသလိုလောဘနဲ့ဘဝရဲ့ညုံကာကြိုးဆုံးခဲ့ကံကုန်ပြုံးရဲ့မဲ့ငိုချမုံပူကြပြုံးတဲ့အခါလည်းရှိတယ်ရဲတဲ့အခါလည်းရှိတယ်မဲ့တဲ့အခါလည်းရှိတယ်ချစ်တဲ့သူလည်းရှိတယ်မုန်းတဲ့သူလည်းရှိတယ်ဘဝမှာကံကြိုးကန့်ကွက်တွေများလားမများဘူးလားပြုံးရဲ့မဲ့ငိုချမုံပူကြမလို့ဒေါသလိုလောဘနဲ့ဘဝရဲ့ညုံကာကြိုးဆုံးခဲ့ကံကုန်မိုးချုပ်ဘာကုန်ဘဝနေဝင်တဲ့အချိန်နဲ့လူဘဝတက်တန်းကုန်ကံကုန်တဲ့အခါကျတော့ဘလောက်ပဲဥစ္စာတွေရှိပါတယ်ပြောချမ်းသာပါတယ်ပြောဒီအသက်ကိုကာကွယ်ထိန်းထားလို့ရလားမရပါဘူးဗျာကံကုန်မိုးချုံလက်တွင်မြုပ်သောတုံစောလျင်ခရီးနှင်သည်တို့လျင်ဧည့်သည်တွေပါတကားတို့တွေကလူဘဝကိုလာတာအိမ်ရှင်အဖြစ်လားဧည့်သည်အဖြစ်လားဧည့်သည်ဆိုတာပရိသတ်ရဲ့အချိန်တန်တော့ဘယ်ကိုပြန်မယ်အချိန်တန်တော့ပြန်ရမယ်တဲ့ဘယ်ကိုပြန်မယ်ဆိုတာကတော့ဘာလုံနေတယ်ဆိုတာမူတည်တယ်ဟုတ်လားဘယ်ကိုသွားမယ်ဆိုတာကတော့ဘာယူနေတယ်ဆိုတာမူတည်တယ်ဘယ်ကိုကူးမယ်ဆိုဘယ်ဘဝကူးမယ်ဆိုတာကတော့ဒီဘဝမှာဘာတွေလုံနေတယ်ဆိုတာမူတည်တယ်သဘောပေါက်လားဟုတ်ပါဘူးအဲ့တော့ပရိသတ်ကြီးအတိတ်ဘဝကငါအရင်ဘဝကငါဘာဖြစ်ခဲ့တယ်လဲဒါမှမဟုတ်အရင်ဘဝကငါဘာလုပ်ခဲ့တယ်လဲဆိုတာသိချင်ရင်အခုဒီဘဝငါဘာဖြစ်နေတယ်လဲဆိုတာကြီးတယ်မှန်ပါဗျာသိလိမ့်မယ်မှန်ပါဗျာနောက်ဘဝငါဘာဖြစ်မလဲဆိုတာသိချင်ရင်အခုငါဘာလုပ်နေတယ်လဲဆိုတာကြည့်ပါဘယ်ရင်မေးစရာလိုသေးလဲမလိုပါဘူးဗျာအုံဖွလုပ်စရာလိုသေးလဲမလိုပါဘူးဗျာအဲ့တော့ကိုလုံးရဲ့နဲ့ကိုကံပဲမှန်ပါတယ်ဗျာလူဘဝကနော်စောစောကပြောခဲ့တယ်ကိုယူတာပဲကိုရပါပါဗျာနောက်တကဘဝဟာကိုရှာတာပဲကိုတွေ့မယ်တဲ့ဘာတွေရှာလဲဆိုတာကိုပေါ်မှာမူတည်တာပဲရှင်ကောင်ကအညီအဟောက်ကိုရှာတယ်ပြားပရုံးကပန်းဝန်းပုံကိုရှာတယ်မှန်ပါဗျာဟုတ်လားမှန်ပါဗျာထိန်စုံးမှာဈေးရှိတယ်မို့လားထိန်စုံးရွာကဈေးဝင်ပဲသွားဝယ်မော်ဘီတက်လားထောက်ချန့်ဆင်းလားထောက်ချန့်ဈေးရှိတယ်မို့လားအရှိမပန်းတန်းလည်းရှိမယ်ကုံကြောက်တန်လည်းရှိမယ်ကုံစုံတန်လည်းရှိမယ်ဟိုအနောက်မှာငစိမ့်တန်ငပီတန်လည်းရှိမယ်ငစိမ့်တန်မှာငပီတန်မှာရင်ကောင်းနေပေါ်သလောက်ဩပန်းတန်မှာကြတော့ပြားပရုံးနေပေါ်တယ်အဲ့ဒီရင်ကောင်းတွေကဒီပန်းတန်ကိုမမြင်လို့မဟုတ်ဘူးမရောက်လို့မဟုတ်ဘူးကြော်သွားတာငပီတန်ရအောင်သူသွားတာအဲ့ဒီပြားပရုံးတွေကလည်းငပီတန်းကိုမသိလို့မရောက်လို့မမြင်လို့မဟုတ်ဘူး
ကြော်ဖြတ်လာတာပန်းတန်းရောက်အောင်ကိုလိုချင်တာကိုရှာတာကိုပြားပရုံကပန်းဝုံမုံကိုရှာတယ်ရင်ကောင်းကဘာကိုရှာတယ်အညီအဟောက်ကိုရှာတယ်ဩငါလူဘဝရောက်တဲ့အချိန်ငါပါရှာနေလေဘယ်သူကိုဘယ်သူမေးရမယ်တရားနာမည်ရပါတယ်ဘယ်လိုသိမလဲပရိသတ်ရေဘယ်လိုသိခြင်းလဲအေးကောင်းနဲ့သိခြင်းလားသိနည်းသိပေးပါဗျာအမ်ပြူလက်လေးနဲ့သိခြင်းလားအခုသိခြင်းလားမဲလန့်အောင်သွားလားမသိဘူးနော်မှန်ပါဗျာသဘောပေါက်လားအဲ့တော့သေပုံသေနည်းကတော့ဖယားကဟောခဲ့ပြီးသားပဲတဲ့သင်တို့ရဲ့စိတ်ထားသင်တို့ရဲ့လုပ်ရဲ့သင်တို့ရဲ့နှလုံးသွင်းမှုပေါ်မှာမူတည်တယ်အသေးစိုးနဲ့အသေးကောင်းပြောပါနဲ့ပါလေအများကသတ်မှတ်ပါတဲ့သာသမီမိသားစုတွေစုံစုံလင်းလင်းနဲ့ဆရာဝန်တွေစုံစုံလင်းလင်းနဲ့ကျမ်းမာရေးကိုကြာကြာနာနာအာရပါရဆေးရုံကြီးတွေမှာကုသပြီးတော့မိသားစုတွေရှိမှမှုရကြီးပေါ်မှာအေယကွန်ခံထဲမှာသိရင်အသေးကောင်းလို့အများကသတ်မှတ်တယ်တကောင်ကျွတ်တမျက်နှာနဲ့မိသားစုမစုံမလင်းနဲ့ယောဂကိုလည်းဆေးမကူနိုင်ပဲနဲ့ပရိသတ်ရေကတင်ကြမ်းပြင်ပေါ်မှာတယောက်တည်းဘုံဘုံလေးပြီးတော့တည်သွားရင်အများကသတ်မှတ်တယ်အသေးဆိုတဲ့ဖယားကတော့ဒီလိုမပြောပါဘူးတဲ့ယောနီသောမနတိကာရကောင်းတဲ့ကုသိုလ်နဲ့သိရင်အသေးကောင်းမကောင်းတဲ့ကုသိုလ်နဲ့သိရင်မိသားစုရှိမှပဲဖြစ်ဖြစ်စေယုံမှပဲဖြစ်ဖြစ်အေကွန်ခန်းထဲပါပဲဖြစ်ဖြစ်မှုရကတင်ကြီးပေါ်မှာပဲဖြစ်ဖြစ်ယောနီသောမနတိကာရကောင်းတဲ့စိတ်မရှိဘူးဆိုရင်အဲ့ဒါအသေးဆိုလို့ခေါ်တယ်သဘောပေါက်လားမှန်ပါဗျာတယောက်တည်းပဲသေရဘာယောဂနဲ့ပဲသေရဘာရှိဖို့လိုတယ်ကောင်းမှုရှိဖို့လိုတယ်ပြောပါရှိဖို့လိုတယ်ကောင်းမှုတွေပြုကြပါကောင်းမှုတွေပြုကြပါကောင်းမှုတွေရှာကြပါကောင်းမှုတွေလုပ်ကြပါလို့တိုက်တွန်းနေတာပြိဿရေသူများအတွက်လားကိုယ်အတွက်လားသဘောပေါက်လားကိုယ်အတွက်မှာကိုယ်မလုပ်ရင်ပြိဿရေလူဘဝရာကျိုးနတ်ပါမလားပရဟိတအများအကျိုးလို့ပြောတယ်ကုညီရေးအခုဒီထဲမှာကုညီရေးအသင်းသားတွေပါပါလိမ့်ကုညီရေးအများအကျိုးလို့ပြောတယ်တကယ်တော့မဟုတ်ဘူးအများအကျိုးကိုသေဖို့ရင်းနဲ့ကိုရိတ်ခါကိုထုတ်နေတာကိုဝမ်းစာကိုဖြစ်နေတာသဘောပေါက်လားဒီအလုပ်တွေကကိုဘဝရဲ့ဘဝအခြေအနေကိုကိုယ်တိုင်ဖန်တီးပြီးတော့ပုံဖော်နေတာဒီလိုမဟုတ်လားဒါကြောင့်မလို့အသေးစိုးနဲ့သေခြင်းလားအသေးကောင်းနဲ့သေခြင်းလားဆိုတာသူများကိုမေးရမလားကိုယ်ကိုမေးရမလားကိုယ်မေးရပါဗျာကံကုန်မိုးချုပ်လက်တွေဖြုတ်တော့တွဲထားတဲ့လက်တွေတနေ့ဘာလို့ရအောင်ဖြုတ်ပါဗျာဆွဲထားလို့လဲမရပါဗျာဥပဥတော်မှာလက်ဗလာနဲ့သွားရသေးတာကြော်ဟိန်းတောင်မှာဘလောက်ပဲနာမည်ကြီးကြီးပြိတ္တိအကုန်ထားပြီးတော့သွားရသေးတာဟိုကုံကုံပြောမယ်ပေါ်ဦးတွေကြော်ဟိန်းနေခဏထားတို့ကိုယ်ွယ်နေတဲ့ရှင်တော်ကိုဓမ္မမြတ်ဗုဒ္ဓတောင်မှာမရဏလို့ခေါ်တဲ့သေမင်းတမန်အာနာပိုင်ခံတွင်သို့ဝဆင်းပြီးတော့တေပွဲဝင်ခဲ့ရသေးတာတို့တွေကဘာမို့လို့လဲအဲ့တော့စောစောကဘဝရဲ့အနှစ်သာရကိုကြည့်မယ်ဟိုဘက်အုတ်ဂူထဲဝင်သွားတဲ့သူတွေကမနေရတော့လို့တည်သွားကြရတဲ့အခါကောင်းမှုကိုယ်တိုင်မလုံနိုင်တော့ဘူးတို့လူတွေကြတော့မတရားသေးလို့နေကြရတဲ့အချိန်မှာကိုယ်တိုင်ဘာတွေလုံနိုင်သေးတယ်ကုသိုလ်လုံနိုင်ပါလေကြဲကြဲပြောစမ်းမှာဘာတွေလုံနိုင်သေးတယ်လုံကြပါလို့တိုက်တွန်းပါရစေမှန်ပါတယ်ဗျာဘယ်သူအတွက်လဲဟုတ်ပါဗျာသဘောပေါက်လားအဲ့တော့ပြိဿရေအလူကြီးတွေမပေးနိုင်ရင်နေအကူညီတွေပေးလိုက်ဟုတ်လားသဘောပေါက်တယ်နော်ဘွဲဒီကလေးတွေနဲ့ပညာမတတ်ရင်နေပညာတတ်ကြီးတွေမဖြစ်ရင်တော့မှကျင်နာတတ်တဲ့စာနာတတ်တဲ့ကိုချင်းစာတတ်တဲ့သူတွေဖြစ်အောင်နေဟုတ်လားလောကကြီးမှာလိုအပ်နေတာပြိဿရေတကယ်တမ်းကြတော့ကိုချင်းစာတရားမှန်ပါပါဗျာဒါလေကိုချင်းစာတရား
အဲ့လိုကိုချင်းစာတရားနဲ့သွားရင်ဘဝလောကကြီးကအင်တန်ငြိမ်းချမ်းတယ်သဘောပေါက်တယ်နော်မနေရလို့တရားတော်ကကိုနောက်ကိုများပါမှမြည်စည်းစွစွတကူမပါကိုမြူထံကံများပါသွားမှဆိုတဲ့အတိုင်းပဲကိုလောကအပေါ်မှာဘလောက်ကျင်နာမှုရှိလဲကိုလောကအပေါ်မှာဘလောက်ကိုညီမှုရှိလဲတတ္တဝါတွေရဲ့အပေါ်မှာကိုမေတ္တာဘလောက်ထားတယ်လဲကိုသိတဲ့တနေ့အဲ့ဒီအများအကျိုးတွေဆိုလို့ခေါ်တဲ့ပရဟိတတွေလို့ခေါ်တဲ့ဒီအလုတ်တွေကပဲဘယ်သူနောက်လိုက်ပါကိုမွေးထားတဲ့သာသမီဘလောက်ပဲပြိတ္တရင်ချစ်ပါတယ်ပြောသေတော့ပါသေးလားကိုရှာဖွေထားတဲ့လေယာကိုင်းကျွန်းစည်းစိမ်ဥစ္စာအိုးအိမ်တိုက်တာတွေကကိုပြိတ္တရင်ထားကြရမလားယူသွားရမလားအေးစည်းစိမ်ဥစ္စာယရဏတွေကပြိတ္တရင်ဘုံဆိုင်လို့ခေါ်တယ်ဘာလို့ခေါ်တယ်ကိုပြုထားတဲ့ကာယကံကောင်းမှုကုသိုလ်ဝစီကံကောင်းမှုကုသိုလ်မနောကံကောင်းမှုကုသိုလ်တွေကကိုပိုင်လို့ခေါ်တယ်ဘာလို့ခေါ်လဲကိုပိုင်တွေပဲကိုယူလို့ရမယ်ဘုံဆိုင်ကိုပြိတ္တရေကိုယူလို့ရပါမလားရပါဘူးဗျာဒါကြောင့်မလို့ပြိတ္တရေတရားနာမည်လေးပြန်ပြောသင်သေးသွားတော့တဲ့ငါဘလို့သိမလဲအသေးစိုးနဲ့သိမလားအသေးကောင်းနဲ့ဘဇုကိုဘဇုမေးဘဇုဘဝဘဇုစေဘသူလောက်ဘဇုလောက်ဒါသည်ပင်လည်းရင်တခြားလားဖရာရဲ့တရားလားသဘောပေါက်လားအဲ့တော့သင်သေးသွားတော်ဆိုတဲ့ခေါင်းစဉ်ရဲ့အောက်မှာဆရာဇော်ကြီးက10ရန်ကဗျာမှာပါတယ်မို့လားဩလူပြီလောကလူဘဝကအိုကြနာကြသေးကြအောင်မြည်မှန်ပေသည်ဒီအိုမဲနာမဲသေမဲပြန်ပြောအိုမဲနာမဲသေမဲမွေးအိုနာသေပြောပါလေပြန်ပြောပါဦးတို့လူဘဝဆိုတာပြိတ္တရေယထာနဲ့တူတယ်ပြောပါနဲ့တူတယ်အလုံးအဘတရားဆိုလိုက်စမ်းပါခန္ဓာယထာတန္တရာသွား၄ပါးဘုဒ္ဓဆိုင်ရမှာခန္ဓာယထာတန္တရာသွား၄ပါးဘုဒ္ဓဆိုင်ရမှာခန္ဓာလို့ခေါ်တဲ့ဒီယထာကြီးဘုဒ္ဓဘဏ္ဍပါပဲဆိုင်ရမှာလေးဘုဒ္ဓပဲစိုက်ရမယ်တို့ယထာဒီခန္ဓာကိုယ်ကြီးပြိတ္တရေဟုတ်လားဆိုလိုက်စမ်းမှာဇာတိကထွက်စရာစနာကျမရဏလေးဘုဒ္ဓဇာတိကထွက်စရာစနာကျမရဏလေးဘုဒ္ဓဇာတိဆိုတဲ့မွေးဖွားခြင်းဘုဒ္ဓကစထွက်လာတဲ့ဒီခန္ဓာယထာကြီးတဲ့ဇာတိကထွက်ပြီးရင်ဘယ်ကိုဆက်မှလဲဆိုတော့ဇရာလို့ခေါ်တဲ့အိုခြင်းဘုဒ္ဓကိုဆက်မှတို့မွေးကြတော့တပြေးတဝဝင်းတဝထွက်တဝဝင်းတဝထွက်နဲ့အသက်တွေကြီးကြီးအိုမင်းရင့်ရော်လို့လာတာသဘောပေါက်လားဇာတိကထွန်းစရာဆက်နာကျက်မရဏတဲ့နာကျက်ဆိုတာပြိတ္တရေဗျာတိကိုပြောတာမှန်ပါဗျာဘာကိုပြောဗျာတိလို့ဆိုပါငငယ်တုန်းကခန္ဓာကိုယ်နဲ့အခုခန္ဓာကိုယ်တူသေးလားတူပါဘူးဗျာအခုကြာမထိုင်နိုင်တော့ဘူးတဲ့စားခြင်းတိုင်းလည်းမတည့်တော်ဘူးတဲ့နားတွေကလည်းထိုင်လာပြီးတဲ့ခါတွေကလည်းကိုင်းလာပြီးတဲ့သွားတွေကလည်းရိုင်လာပြီးသပင်တွေလည်းဖြူလာပြီးတဲ့ပြိုလာတာလားအိုလာတာလားမနေ့ကရုပ်ရည်ဒီနေ့ရုပ်ရည်တူသေးလားမနေ့ကခန္ဓာကိုယ်နဲ့ဒီနေ့ခန္ဓာကိုယ်တူသေးလားဇာတိကထွက်စရာစနာချက်ဘုဒ္ဓကြီးက၄ခုပဲတို့ယထာခန္ဓာစိုက်ရမှာတို့ကဇာတိမွေးဖွားခြင်းဘုဒ္ဓလည်းစထွက်လာပြီနောက်တကဇရာအိုခြင်းဘုဒ္ဓလည်းတို့ရောက်နေပြီဗျာတိတစ်ခါမှလည်းခန္ဓာကိုယ်ကြီးကစေယုံစေကံမပြတ်သွားရောက်လောက်အောင်မသွားဘူးလားအဲ့ဒါလောက်ထိအောင်နာခြင်းဘုဒ္ဓမှာလည်းတို့တွေခန္ဓာကိုယ်ကြီးစိုက်နေပြီတဲ့နောက်ဘယ်နှဘုဒ္ဓပဲကျန်တော့တယ်အများကြီးလားအကြာကြီးလား
thập bảo đề nó ô ngã tê vô mà lô tê vô ngã tê vô với gì chén đi để lô bề đây cô mà truy vào nè khana cô lô có đấy yết tha gì bề đây lấy Buddha say mà cô đu khana yết tha say la lại đã bên Buddha về chén nó đấy ê đã nhầm lo alo lệ Hori thay zon jiwa ma shijare jiwa do jiwa da alo hori tiana breda boundro gong nui apamadina re mami jawa ne pyo ba le ba ko mami ya ma le so ro te bo pyo ba le te bo ko mami ne re chit du khin du ne ma twi ya me so ra ma te ja be me te ma ro te ja de Shwering wedding, Pimi Zozo Nebawa Mania Taya, Doya Laya, Pioya, Shwame, Sura, Madija, Bime, Dia Maro, Tijare, Tajam Lut, the Medureji, Tijin, Jom Yole, Semazone, Tijin, Diagole, Lamakambe, Manine, a chain, Daye, Unload, Latwe, Jolo, the Jama, Tobola. Errol, Amiaga, Tamade, Ludiam, Davis, Bazujam, Dira, Bajam, Dira. Pewa jong tira bazu jong ne akong lo la nyo ri tho pi ro apit de sha taya khan ni sha ni da amya ga balauk be tamut phaya ga ro pyo de khana shi lo tira ba de khana ma shi yin te sia lo the la ai ro khana ma shi de ne ya di tacha la nibbana ai ro nibbana ya bo dana lo de thila lo de tamatha lo de vipassana lo de kaung mo kudo de mya swa lo la ma lo bu la Withoudi lo kho de bawa ma sin je mu de lo de dhamma vimukti lo kho de bawa tandara dukkha de ye luat myauk ko ya me soda twai do sin chin nalong twin pi ro ya tha de di bawa di khana ma Di Baya Tandana Mabe, Joya Jovada Tandana Juri Devoye, Bawa Tandara, Kuyaka, go at go alo go lo bido, Kaune Sekali Rine Bawama E Janya Piatanga Kauna Rivesha, Kauna Rivesh Unite, Kaune Bogori Godi, Pijavazi, Gonda Huive. Patana su akaka Bulai jago ya do tadi Titi dan tuda bodina tuneda wadama didanang Abhinadana seide na tadu di batata Tarawodaya nala javare mya daga ma pang duro gong no Tome te parita pang duro gong no darwedi Tuda bodina dana tila tamadi pinya ne sashin do Bahududa pya go biswano mudo phayashin goro myaji Taniga Atando Nai Didi Dan Tasin Kanga Hojado Muge Babido Imadama Didana Dindi Duado Ami Bide Ideyamya Didanado Tunai Dewa Kang Zwana Yubija Gondi Piyue Abhinadana Saidina Elonida Shwela Wanya Wanda Bidi Pya Jagong Laye Wa Abhinadana Saidina Amalisya Robya Ye Daudane Ma Thuru Gege Tiya Pwe Molo Chau Chau Li Ne Cho Chan Chan Ne La Biro Nayara Duga Le Pale Mo Tat Biro Ngaro Ko Ti Chang Ji Pyo Twa Lai Da Lo Koro Ye Poma Amalo Amaya Ne Sai De Ma Ti Chang Nwe Be Pyo Twa Lo Chai Khe Lo Sai So Ni Ja Me So Ye Brede say sule de mave, Tiguro le dia mave, do alone le dia mave, Madige ma lubawa yaro at that shins in ja chain lima,
ကောင်းတာတွေလုံးကောင်းတာတွေပြောကောင်းတဲ့သူနဲ့ပဲပေါင်းကောင်းမှုတွေမြိုင်မြိုင်ဆိုင်ဆိုင်စုလို့ဘုံဆိုင်တွေကိုမမတ်ဖဲနဲ့ကိုယ်ပိုင်တွေကိုရောက်အောင်ရှာဘဝတန္တရာခရီးတယောက်တည်းသွားရတဲ့အခါကျရင်မျက်နှာမငယ်ရအောင်မျက်ရည်မကြရအောင်တမလွန်မှာမျက်ရည်မကြရအောင်မရဏလို့ခေါ်တဲ့ယမမင်းကြီးနဲ့တွေ့တဲ့အခါမှာစစ်တဲ့မြန်းတဲ့အခါမှာကိုယ်ဘက်ကပိုင်ပိုင်နိုင်နိုင်တဲ့ဒါနတွေပါခဲ့တယ်ဟဲ့သီလတွေပါခဲ့တယ်ဟဲ့ရဲ့ကျိုးရွာကျိုးကောင်းမှုတွေငါမှပါခဲ့တယ်လို့ဘဝချမ်းမှာနောင်တတွေနဲ့မဖြစ်ဘဲနဲ့လက်မထောင်ရှင်ကိုကော့ပြီးတော့ဘဝကူနိုင်တဲ့ဒုက္ခတွေကိုရောက်နိုင်တဲ့ကိုယ်ကံကောင်းတဲ့ကံတွေစူဆောင်းနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်ကြစေဖို့ဒီကိုယ်တော်ကြိုးစားပြီးတော့ဟောခဲ့တာပြန်ပြောင်းလို့စိတ်ကောင်းဝင်မုံစိတ်တွေအမြန်ဖဲချစ်စိတ်တွေအမြန်ဝင်ပြီးတော့သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော်သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုဘာတထာသုံးချိန်သုံးဝါနှုတ်မြတ်ခါ၍ကောင်းစွာမသွေကျူရင်လိုက်ကြဂုံရတော်တည်း